guys ဒီနေ့ပေါ့နော် Stella တို့တငယ်ချင်းတွေအားလုံးပေါင်းပြီးတော့လေလေပေးတဲ့အလှခံပါတယ်ရှင့်ဆိုတော့ပေါ့နော်ဒီ sign ပုံနဲ့လည်းရင်အလှခံလိုက်တာပေါ့နော်ဒီပစ္စည်းတွေတော်တော်များများ sorry ပတ်စံတွေတော့နော်တော်တော်များများရသွားပါတယ်ဒီမှာပေါ့နော်ဒါအမှန်ဆို1000နဲ့နေပေးတာအကျွေလဲလိုက်တာပါရှင့်6000နဲ့ဘယ်လောက်လဲ6000ကျော်ရပါတော့ဒီမှာသူပါပါတယ်ပြီးတော့ကျမရုပ်ကတော့မပြတော့ပါဘူးရှင်တို့မြင်မှုပါတယ်ဟိုပါပေါ့နော်ဒါလည်းဆိုတော့ခဏနေရင်ဒီပေါ့နော်အလှခံထွက်မယ်ပေါ့နော်အလှခံထွက်ရင်ဗီဒီယိုတစ်ပုတ်ရိုက်ပေးပါမယ်ကျေးဇူးပါတော့ sorry အလှခံထွက်ရင်ပေါ့နော် Stella တို့ဗီဒီယိုထပ်ပြမယ်ပေါ့နော်အခုလောလောဆယ်ဒါလေးကြည့်ပေးပါပါဒီနေ့မှာမိုးရရေးနေတာပေါ့နော်လိုက်ခိုင်နေရတယ်ဖြစ်ပါရဲ့ရှင်ဆောင်းစီတော့ရောက်6000နဲ့တော့900ရောက်ပါပြီရှင်တော်လေးရအောင်ပါရှင်ကျမတို့ပေါ့နော်ပရိုက်တာပြုလုပ်တာပေါ့နော်ကျမကလေးအခွဲပေါ့နော်ကျမတို့3ယောက်အခွဲနဲ့မရတော့ပေါ့နော် ETK ပဲဖြစ်ပါရဲ့ရှင်ကျမတို့3ယောက်ပေါ့နော်Stella ရဲ့ Cherry ရဲ့ Perla ရဲ့ပေါ့နော်3ယောက်ပေါ့ပါရှင်ကဲဆိုတော့ပေါ့နော်ခုနကတော့ငါလမ်းထိန်ထဲမှာသူကလူခံနေဒါပေမဲ့ကျတော့အခုကျတော့ပေါ့နော်မိုးရွာသွားပြီဖြစ်တဲ့အတွက်လူတော်တော်များများထွက်လာမတွေ့ရပါနော်ဒါပေမဲ့စိတ်ရှည်လိုက်ရှည်ခံပြီးပေါ့နော် Stella ထင်းနဲ့တော့လူခံလိုက်ပါရှင်ကဲထင်းနဲ့သွားပြီးတော့မိုးနည်းနည်းဆဲလာပြီးအဲ့လိုတစ်ပေါက်နှစ်ပေါက်ပဲကြားရင်တော့ထင်းနဲ့သွားပြီးတော့လူခံမှာဖြစ်တဲ့အတွက်အဲ့တော့ဆိုရင်တော့မဆိုင်တော့ဘူးပေါ့နော်ကဲပါရှင်နားတော့လူခံပါရဲ့ဒီမှာပေါ့နော်အလူခံတဲ့လူတွေနဲရဲဆိုတော့တဲလာအိတ်ကနှိုက်လိုက်အောင်1000ထွက်လာပါပြီ1000လူလိုက်ပါမယ်ရော့ဝဲအဲ့တော့ကိုပတ်စံကိုပြန်လူရဲပေါ့နော်မှာ1000လူလိုက်ပါပြီကျမဒီနေ့မဟုတ်ဘူးမစားပဲ1000လုံးလူလိုက်ပါရှင်ပြပါကျေးဇူးတင်ပါတယ်ရှင်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲစရတာပါရှင်လူလာပါပြီနော်ဒီရိုက်မယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်တတာကြပါ